Didarani na biyadiya danga huso ato dhumbato kukweya sondaranako ni naha adudakwa. Bensenga dila inga ngabashita dila domya kota dukanga dawa. Mie mie aung piuja kongywe apama di na mame malaya mapa madante tanto dhridaya pien. Tapa kisani alonso ngonta piuwe kisa manamiya kota mpade dha gozi konga. Pi pi saunja se kongla. Alamda, dia cekin durasemia. Dema dabe mesake ma, dongse debong ayat semiena. Ananda secha wala na shijado ananda tadwarwe. Biyang kateng kinyin jasebo, siyang kateng kinyin jasebo. Nalong sewa ichan jasebo, alamida dadri polo jaya. Medabo sabai kliru bayino sobere nokalai biro dakausi nyinyonyo solaja. Bire kama dongausi debyaine ti medabo jaya. Kosei nabhya. Beyangwa. Chanda jabase. Medayandu dodamu abugen base. Medaye san, gozi pyan, e chan javase. Kandi iyam, dodaman, don lanayin base. Kandi nalau, asendau, shwembyaunya base. Dhamme daswa, gabalwan, nyenchan jabase. Dhamme daswa, gabalwan, nyenchan jabase.
Sura loke dhamma badu dukhangaro Medha di dalaram dehi dukhandu buddhi dhabasa Loke dhadawa alili komi pola loke dhagabadwenai Medha nidha karo medha ilu pwipyu pa wengwe la minyidhi Dhamma dhadawa dhadwe imiyase bhukata yeshunga kaumonswa Dukhankara dhule vanta ngale shwem piyong nalau se walang la yaku chandhako piyulaya Badu yang lekin we bhile makha iya bho Shomya adaye thumpa bhaze dhari Medha di dalaran dihi medha bhuileya aida saundi yangwaro pshe Medha di dalaran dihi medha bhuileya aida saundi yangwaro di Pudhi da pungpa luanta muamala thi dwe agaunda Baza gaba khipwe bhebhe na dine miya swadha dawado di Dukhandu ko se ega bhiyan kwa yui Vanta dakwa chanta japase kautati Tratam yashya sabi ni zamula bhi jyota se leye Yajya gala kuna na yimini ngasa se ngasa dindu Yangon dai Bhakeda Mune, Dumana, Lamaji, Ma, Wadwe, Waba, Tangadana, Salandeye, Amuzang, Lujirungemiya, Serena Shemiya, Alam Bansulu, Kamadiku, Pisevo, Senjimbado, Dhirigu dhammatabhinko yukhukha medha dhita medha padana ne satyam punlipabhi. Dhammatabhinpoyato ake yauchi laja gondho deya chekhe. Dura se mpritha bhaundo ne dekwa dhonsaita bhaung aya se miena. Ananda se chyawala ma shija gondho ananda tadwarwe. Bhiyan khate ginyinja bhaze, seya khate ginyinja bhaze nalau seywa. Echanja bhaze lo medhada dwe piyangwe bhiro Dhammadabhe ngho satyam punle bhavi Dhammadabhe punle jam pahiro jenyara chenha Pahiro ye naayina jilayde kajaro Se naayina shemini lama pahiro naayyautavi Anale dhumanay kangega moli lili kenha Naka jinyan vidra kare pyede deyabwe, no? Dunga ma jinyan leya da kankangza. Aradumana ka debide kare umari matabu, no? Laina chintambu po, aduyu po po. Tayota nike taka jaweka tayo. Vekuni tayo ma la shire. Upasala Thiri Thuddhan Thuddhan Dorolitaku Mata Jaya Upasala Alambyo Yana Maji Deyao Ye Name Phipa Upasala Thiri Yana Maji Deyao Ye Name Phipa Era Badule Salashe, Shantari Pudra Madejiye, Nama Allah. Shantari Pudra Ma Nama Dhamya Shire, Sala, Upa Sala, Vidhupa Sala, Phajita, Sala, Upa Sala, Vidhupa Sala, Nama Le Dhamya. Agolo Pounami Uri. Nanaka Nyidhamyao Shidhire Sondaye Upadhinaye Yivadaye Nyigaliga Era Nyidhamyao Namadhamyao Agoji Jizonga
Shinari Bodra, Nigo Monama Suzubon, Conayam Mure, Little Bidazu. Bonamuri, Dagiwe Mimuri, Mojo. A paye Namego, Mada, Winganda Bona. Vale. Amegara, Ruba Dari, Ame. We got that, you bet that he took a mweeded, that me bong, but love. Chedari Budraga, a cheese on, no? Namagliga, Doya, Nigaliga, eh? I mean, that big, I miss a DD Pinna, D. Dang Chandy Gate. That cheese of the Riboga, Bayana, Dibida, Soji, and a pit. ဣရညီသုံးယောက်ခေါ်သွားတယ်အားလုံးယန္တာဖြစ်တယ်နမသုံးယောက်ခေါ်သွားတယ်အကုန်လုံးယန္တာဖြစ်တယ်ညီကောမနမခုနှစ်ယောက်လုံးယဟန္တာဖြစ်ပြီအဖေဘာမှမဖြစ်ဘူးတဲ့မိစ္ဆာဒိဋ္ဌိဖြစ်တဲ့ဒီတိုင်းချန်ရစ်တယ်ဗျာတမိသားစုတဲမှာဓမ္မတုရာတွေလာပေါင်းနေတာနော်မိသားစုတစုတဲမှာဘာမတုရာလဲ အမေယူပသာရီကတော့အခြေဆုံးသာသာရိပုတ္တရာပြိဋိဘာသံဃာနီအိပ်ပြန်လာပြီးတော့အမေကိုတရားဟောလို့သာရိသာရိပုတ်နိဗ္ဗာန်မဆံငယ်အမေသောတာပန်ဖြစ်သွားသေးတယ်တဲ့အမေအတော့ခံကောင်းတယ်အဲဒါကြောင့်ဓမ္မတူရင်ပြိဋ္ဌာရီပေါင်းဖို့တော်ခက် ဓာတုသောဝဘိကဝေသတ္တသံတန္တိသမင်တိဘိကဝေယံနမောဝိဇ္ဇသတ္တသတ္တဝါတို့သည်ဓာတုသောဝဓာတုမသာလယံသံတန္တိနိနောယိနေကြလေကောဤသမင်တိညီညွတ်၍နေကြလေကောဤဓာတုမပေါင်းလို့ရတယ်အဖေကြီးဓမ္မတုတော့ပြိဿရေမိစ္ဆာတိတိဖြစ်နေတော့ဉာဏ်ရစ်ပြီးတော့ ဘယ်ဘဝသွားတယ်ဆိုတာစာမှာမပါပေမဲ့မှတ်ကြည့်ရတာသာသမီ9ယောက်စလုံး9ယောက်ရှိတဲ့အထဲမှာเนาะအကြီးဆုံးကအငယ်နမ3ယောက်နဲ့ညီ3ယောက်ကိုဗုဒ္ဓသာသနာတော်ရဲ့ခေါ်သွားတာကိုဘယ်လုံးမှမချေနှက်တာကအဖေအဲ့ဒီမချေမနှက်ဖြစ်ပြီးတော့ဘုရားနဲ့သာသမီ9ယောက်အပေါ်မှာ ဆိတ်ဆိုးပြီးကြံရည်တဲ့ဒီအဖေကြီးဟာဘယ်ဘဝဘယ်လိုသွားမလဲဆိုတာစဉ်းစားကြည့်လို့တော့ပြိဿရေခံမှန်ကြည့်အနေနဲ့ရလောက်တယ်เนาะစာမဏေဆိုပြချက်တော့မရှိဘူးရေရေချင်းတော့ရောသွားတာပေါ့ဗျာရေဦးတဲ့ရေထဲရောတာပဲမဟုတ်လားစီဦးတဲ့စီထဲရောတာပဲเนาะစီဦးတဲ့ရေရေဦးတဲ့စီရောတော့ရသေးတာတထက်စီနေတယ်เนาะ အေးသမဏလမ်းမှာတထဆီမနေစေနဲ့ရေဦးတဲ့ရေရောသလိုအကုန်ရောနေရစီဦးတဲ့စီထဲရေအကုန်လုံးပြန်ခွဲလို့ရသေးလားအေးပြည်သာစုပြည်ဝနိုင်ငံတော်မှာဒီကနေ့လိုအပ်နေလိုအပ်ချက်ကရေဦးတဲ့ရေထဲသလိုစီဦးတဲ့စီလောင်းသလိုတိုင်းရင်းသားကြီးကိုမောင်နှမတွေအကုန်လုံးတသွေးတသံတဲ့တညီတညွတ်ထဲရှိနေဖို့လိုပြီ ဒီကနေ့အခြေအနေအရရကိုနော်သုံးသပ်ဣရဒီမဘာပြောမလဲဆိုတော့နမလေးသုံးယောက်ထဲကအလတ်နမရဲ့နာမည်ကိုနဲ့ကပြောထားတယ်ဘာသူလဲဥပ္ပစာလာဘာလဲအဲဒီဥပ္ပစာလာသီရိဘိက္ခုနီယဟန္တာမကြီး သာဝတိမြို့စေတောင်းကျောင်းတည်းရဲ့အနောက်တောင်ယွန်းယွန်းမှာအဲအနောက်တောင်မဟုတ်ဘူးအနောက်မြောက်ယွန်းယွန်းမှာတောအုပ်ကြီးတစ်ခုရှိတယ်အန္ဒဝနာပြောပါတော့အဲ့ဒါပါဠိလိုဗမာလိုပြောရင်အကန်းတော်လို့ခေါ်ရကသဗ္ဗမြတ်စွာဘုရားလက်ထဲကအကန်း900နေသွားတယ်သေးသွားတယ် အဲ့ဒါကြကန်းနေနေတဲ့သေးတဲ့တော့ကိုအကန်းတော်လို့ခေါ်တာဘုန်းကြီးတို့ဂေါရဘဘုရားလက်ထက်အထိ
အဲ့ဒီအကန့်တော်ကြီးတွေသွားပြီးတော့မနေ့စောစောဆွမ်းစားပြီးကြဲကခမန်းကြီးမနေ့ရှင်းနိုင်လောက်ကနေမှာပေါ့ကျောင်းကနေထွက်သွားပြီးတော့တောဟုတ်တဲ့သစ်ပင်ရင်ထိုင်ပြီးတော့သမာပဝင်စားတော်မူတယ်ဘာဝင်စားသမာပဝင်စားဆိုတာဒူရိုလေးပဲပြောမယ်မြင်သိစိတ်ကြံသိစိတ်နန်းသိစိတ်ဆိုတဲ့ဒီဖြစ်ရုပ်ဖြစ်စဉ်စိတ်တွေကိုအကုန်လုံးရပ်ထားလိုက် နေဗံကိုသိသောအရဟတဘုစိတ်တလုံးတည်းပဲဖြစ်စေတယ်တော်ပြီလွယ်လွယ်ပဲမြင်သိစိတ်ကြသိစိတ်တွေရှိသေးလားရှိပါဘူးသိသိစိတ်နန်းသိစိတ်တွေရှိသေးလားရှိပါဘူးအဲ့ဒီစိတ်စေတသိက်တွေကအကုန်လုံးရပ်ထားပြီးတော့စိတ်ရှစ်ဆယ်ကိုမျိုးတည်းကထိတ်ဆုံးကစိတ်တလုံးထိတ်ဆုံးကစိတ်တလုံးအကုန်မှတ်တာအရဟတဘုစိတ်ပါစိတ်လား အရတ္တဘုစိတ်ကိုလောကုတ္တရာလို့ခေါ်တယ်ခေါ်လိုက်ကြလောကရဲ့ဥတ္တရာရဲ့နှစ်ပုတ်ပေါင်းထားတာဥတ္တရာကလွန်သွားပြီလွန်မြောက်ပြီလို့အဓိပ္ပာယ်ရတယ်လောကကိုလွန်မြောက်နေတဲ့စိတ်ကိုဘာစိတ်ခေါ်လဲအဲလောကုတ္တရာလွယ်လွယ်လေးဒီလိုစဉ်းစားရအောင်လောကုတ္တရာစိတ်ရှိပါလောကီစိတ်ရှိစံတဲ့ဒီဘာညာပြီးဓမ္မသင်တဲ့အခါ ဒါတွေသင်ထားကြလိမ့်မယ်တချို့လောကကြီးကိုလွန်သွားပြီဆိုလို့ရှိရင်ဘာရှိလဲဆိုတော့နိဗ္ဗာန်တခုတည်းပဲရှိတယ်လောကရဲ့ပြင်ဘက်မှာလောကတွေမှာကတော့လူလောကရှိမယ်နတ်လောကရှိမယ်ဗြဟ္မာလောကရှိမယ်ဒီလိုမရှိဘူးလားလူလောကဆိုလူတွေမျိုးမျိုးပဲနတ်လောကဆိုရင်နတ်ဘယ်နှမျိုးလဲ၆မျိုးရှိမယ်ဗြဟ္မာလောကဆိုဗြဟ္မာဘယ်နှမျိုးရှိမလဲ နှစ်ဆယ်ရှိနော်အဲ့ဒါတွေကိုမကြည့်ဘူးမသိဘူးလောကရဲ့အပြင်ဖက်ရောက်နေတဲ့နိဗ္ဗာန်ကိုကြည့်သိနေတဲ့စိတ်အဲ့ဒါကိုဘာခေါ်လောကုတ္တရာအလောကကြီးအောင်လောကကိုလွန်မြောက်နေသောစိတ်ပါစိတ်လဲ လောကရဲ့ကိုကြည့်လိုက်လို့ရှိရင်နော်ချက်ထားရရမုန်းထားရရချိတ်တင်းကျင်တတ်ထားရရမကျင်တတ်ထားရရမနာလိုထားရရဝန်တော်ထားရရဦရာရရနာထားရရသေးထားရရစိတ်တိုက်ထားရရမိုးရွာထားရရမီးလောင်ထားရရငရင်လှုပ်ထားရရအကုန်မတွေ့ဘူးလားလောကထဲမှာလောကုတ္တရာနိဗ္ဗာန်ဆိုတော့အဲ့ဒါတွေဘာမှမရှိဘူးဘာပဲရှိလဲဆိုလို့ရှိရင်နှစ်ခုပဲရှိ ဗန္တိလက္ခဏာနိဗ္ဗာန်ဣစုတိရသံနိဗ္ဗာန်နိဗ္ဗာန်သည်သန္တိလက္ခဏာငြိမ်းချမ်းတဲ့လက္ခဏာရှိတယ်မိသာယနိဗ္ဗာန်မှာဘာသဘောရှိလဲငြိမ်းချမ်းတယ်နာတကံဣစုတိရသံဒီငြိမ်တဲ့အရာသာရှိတယ်ပြောဟိပါအရာသာ ငြိမ်းချမ်းတာနဲ့ဒီငြိမ်းတာဘာနဲ့ပါလောကထဲမှာမရှိဘူးတဲ့ဘယ်မှာရှိလဲနိဗ္ဗာန်မှာရှိတယ်ဒီလိုပြောရင်လည်းရသေးတယ်လောကုတ္တရာမှာရှိတယ်ဘယ်မှာရှိတယ်လောကထဲမှာပူလောင်နေသည်မြတ်နိဗ္ဗာန်ကိုကြည့်လိုက်ရင်အေးချမ်းအေးချမ်းနေတယ်ဟုတ်လား နာဂာယီတလုံးလို့ဖြစ်နေလေသည်မြတ်နိဗ္ဗာန်ကြည့်လိုက်တော့တည်ငြိမ့်နေတယ်ဒီလိုမဟုတ်လားအဲ့ဒါကြောင့်နိဗ္ဗာန်နဲ့နိဗ္ဗာန်သည်တန်တိလက္ခဏာငြိမ့်ချမ်းတဲ့လက္ခဏာရှိတယ်အိစုရိရသံတည်ငြိမ့်တဲ့အရာသာရှိတယ်လို့ဓာဋ္ဌပံကောင်းစွာအမသွေးမှတ်တိုက်ပါပဲဂုံးသတိ အဲ့ဒီနိဗ္ဗာန်ကိုကြည်ပြီးတော့အရတ္တဘောစိတ်နဲ့သိပြီးတော့ဝိပြောတဲ့စကားလုံးနဲ့သိချာနန်းထောင်အရတ္တဘောစိတ်နဲ့နိဗ္ဗာန်ကိုကြည်သိပြီးတော့အရတ္တဘောစိတ်နဲ့ရှင်သောဝေဒနာနဲ့နိဗ္ဗာန်အရသာခံစားပြီးတော့နေနေတာအဲ့ဒါကိုဘာခေါ်လဲဖလသမဘဝင်စားတော်မူတယ်ဘာဖြစ်တယ် သမ္ပဗဝင်စားတာကြိုးစားပြီးတော့နားလည်အောင်ဒီလိုလေးမှမြင်တာကြားတာတွေကြည့်သလား
Eh, logare ma se shirela. Logare ga londwa biro beyao. Logos rasra nibane se buta. Logos ra nibane ma bredai nakudu me nyeni rane nyeni ra. Pane ba. Erale chi biro. Manashinai logani tainaita. Sero janaji nyak shinai yogunai so in a luji de me bo. Erida de se de che manga jump yame de ne long lu shang biro. Dorema, palada maba, winza biro, nini rabia. Erilo nini roma. Nyani li sao niwe mpshubia mocho sa. Bredai mana yaulare. Badula. Prani mira wadari wadi nabiga manaji yaula. Daude shao chi. Ubasala tiriye enangu yaudo. Di manaji shile madogu naule maso. Ubasala tiri go chidongangzo augani biro abo. Nabu Samya, Nabu Samya ka ni ao bain de golo o son san jire. Nao joa ne jire, shia ne jire, bia ne jire, te chore mima be. Manaya yusa ka ro de lao bebo, yana mandu namle. De lao la bare di mima, bhena jao, garoñi to. Abai abai piatare, awo ji wo biro. Kwememeji bicha, didote la taimbiro, maini da pjele, ma maini bali mele. Yanda soye no dilo moho labu, yanda ho moho go ngasame. Manaka sadhamalu. Kata no don eye, obizidu gama wihara didi. Eyi oshima upasala dundhidhikata bebawa. Abebo utanama obisidu kama. Obisidu kama pichinga lo shire dwejao. Ewa hito. Ega gowa egi kawa pomamide yao tiri thale. Wihara dhya binu laya bito taini babidhani. Bebo mawa beta na pishen lo dine adeo de la taimbiro mainira le. Megongo na leela. Bebo mawa beta na maba pishen lo dine ya la taimbiro mainira le. Na le de no? Pa pishen lo de lo doje ni de le bo. Na pishen lo la. Bia ma pishen lo la. Tathedami vyamshishin lo la. Ah, gavajo yoshin medami jiri lo hala. Chocha la bare meiva deyao vyamshishin da la. Vyamshishin lo dinaya la thaini ra le. Pitsore shakalongo dharita. Vah shakalong le. Ena chobiro na le ta. Pitsoye. Pita manamya dukha ji pite lo na le le cha. Pitnaya alam bharale, eh. Pichena pichili, pridaya dukhari ji pini rabadigini, hodamola. Eh. Dukha miwa obhiza mana obhiza di. Pite soyen dukharu ji pite. Da bodha bhyo. Era miwa pichin lo le suro. Yana maji go dukha pichin lo la sura mire dhibe, maya phula. Min pishin yin kwaare, ngā biopya mehre, ngā osure, nabdi, ngā da shire, chauta ma biopu. Du osure, du auga, nabdi, benata biop. Dāvarin dāsa, yāvāsa, dauti dāsa, dāvarin dāsa, yāmāsa, dauti dāsa, vi divadā. Nima naradi na, diwa yi diwa vada vadi na. Pridhāyī, dāvarīdhā nābhīśīrē, bīrābhāśīlē, yāmā nābhīśīrē, nābhīrābhāśīlē,
တော်သေးတာနတ်ပြည်ရှိတယ်နတ်ပြည်တော်ပါရှိသေးလဲနေမန္တရတိနတ်ပြည်ဆိုတာရှိတယ်နတ်ပြည်တော်ပါရှိသေးလဲပရဏနေမိတံဝဒဝတိနတ်ပြည်ဆိုတာရှိတယ်ဘာချန္တာသဒုမာရထဲမပြောဘူးเนาะအဲ့ဒီနတ်ပြည်ငါးတက်ကငါးပိုင်တယ်ငါအုပ်စိုးတယ်ငါအနစက်ထဲမှာရှိတယ်မင်းဖြစ်ခြင်းနဲ့နေရာပြောငါရောက်ဖို့ပဲ ဘုရားခေါ်နေအေးသူမနာသတိထားမာနလို့အကောင်နေလာလိမ့်မယ်ဘာဖြစ်ခြင်းလဲဘယ်သွားခြင်းမလေးရှားသွားမလားယူရီးယားသွားမလားဂျပန်သွားမလားကိုရီးယားလားအဲလာလိမ့်မယ်လာတယ်မဟုတ်လားအဲတော်တော်လေးပါကုန်ကြပြီလေတော်တော်များများလေးပါကုန်ကြပြီကောင်းကောင်းလေးတွေကြီးပါတော်များတယ်နတ်သမီးလေးတွေပေါ့ဟုတ်လားပါသွားကြပြီ ခေါ်ကြရမှာဂျေဂျွန်ဖြစ်ဟာပြည်သားဖြစ်တွေ့ပြစ်နေတာဖြစ်အေးနောက်ကြတော့ဘာပဲဖြစ်ဖြစ်စိတ်မငြင်းနဲ့ထိုင်းနိုင်ငံမှာ၅သန်းကျော်ပြီမို့လားเนาะမလေးရှားမှာเนาะ၅သိန်းကျော်ရှိတယ်ဂျပန်ကိုရီးယားမှာဒီလောက်များတယ်တိုင်းပြည်ရဲ့ဒါမင်းပါဝါတော်တော်ပြောပြောနေတဲ့ human resources ပေါ့ဗျာလူအရင်အမြင့်လို့ပြောကြတယ်သူတို့ပြောတယ်အရင်ကဘာမှအမြင့်ကဘာမှကိုတော့မသိဘူးလူအရင်အမြင့်ဘုရားရတယ်တို့ပြောဘူးမင်းပါဝါပြောဘာပါဝါနိုင်ငံတစ်ခုမှာအရေးကြီးတဲ့ project တစ်ခုကိုလုပ်ရင်မင်းပါဝါလူအင်အားလိုတယ် ကိုတရားဖို့တဲ့ဘွဲကြည့်လေလူအင်ကဘလောက်သုံးပြီးတော့ဒီဘွဲကြီးလှုပ်ထားတယ်လေနော်မက်တီးရီယယ်ပါဝါဒီမှာစပွဲတွေကလည်းတိုင်းနေမိတွေအတန်ချက်စက်တွေနဲ့လာတာမက်တီးရီယယ်ပါဝါမဟုတ်လားအဲ့ဒါတွေဘာနဲ့လှုပ်လဲမန်နီပါဝါပိဿနဲ့လှုပ်တယ်မဟုတ်လားမင်းမက်တီးရီယယ်မန်နီ နောက်ဆုံးအရေးကြီးတဲ့ကဒီလိုစနစ်တကျမြင်ကောင်းအောင်လှကောင်းဆင်းမယ်ဆိုတဲ့ဒီ mind power ကဘူးအရေးမကြီးဘူးလား 4M power နဲ့အလုပ်လုပ်ရတယ် M ဘယ်နှလုံးလဲ men material money and mind 4M power ဟုတ်လား အဲ့ဒါသုမာရေဒါဝိနသာယာမတုတိတာနေမန္တရတိပြဏိမိတဝသဝတိနတ်ပြီးလျှောက်တာရှိပေမဲ့မာနကဘာပဲပြောလဲငါးတတ်ထည့်ပြောတယ်သုမာရေကိုမပြောဘူးဘာဖြစ်လို့သုမာရေစစ်မာမာရေနတ်ပြီးဆိုတာကလူပြည်နဲ့တဆက်တယ်ဟောယောဂဇိုးတွေပါတယ်ဘုံပဇိုးတွေပါတယ်သစ်ပင်နေတဲ့နတ်တွေပါတယ်တောင်ပေါ်မှာနေတဲ့နတ်တွေပါတယ်ဒီလိုမဟုတ်လား အိမ်ထောင်ဓာတ်တွေသမ်းမွေးဓာတ်တွေသူတို့မှာအကုန်လုံးရှိတယ်เนาะအဲဆိုကြပါစို့ခင်ဗျားတို့ဟေးအလုပ်ကောင်းကောင်းရမှာဗီဇာလည်းဆင်သင့်မယ်ပတ်စပို့လည်းဆင်သင့်မယ်အလုပ်လည်းဆင်သင့်မယ်လေမြန်လည်းမလည်းဆင်သင့်မယ်ဂျပန်ပြည်လိုက်မလားဆိုလို့ရှိရင်ဦးရဖာရထလိုက်မယ်လူတွေကြီးပဲဘင်္ဂလားဒေ့ရှ်ပို့မယ်ဆိုရင်ဘယ်သူလိုက်မလဲအဲ့ဒါမျိုးပဲ စရမရနိုင်ငံမျိုးဗျာဘသူမှမသွားခြင်းเนาะအေးနားလည်လွယ်အောင်ပြောတာနားလည်သွားပြီမဟုတ်လားနားလည်ပြီတာပဲเนาะအဲကြည့်လိုက်ကြည့်ခေါ်ကြည့်ကြည့်လောက်ကြမတော်တဲ့နေရာပါသွားဒုက္ခကုန်ဖြစ်ကုန်အဲ့ဒါဒီမှာဒါဝရိသာသယာမသဒုတိတသဗိဒေဝတာ နေမန္တရတိနာဒေဝယိဒေဝဝသဝတိနောကာမကောစိစိကိုမြင်မြင်ကြီးခံစားဖို့ရဲ့နတ်ပြည်ငါးတဆိုတာရှိတယ်အဲ့ဒီငါးတတဲ့ကတထထမင်းရွေးကွာဘယ်နတ်ပြည်ရောက်ရှင်တယ်လဲငါအရောက်ပို့ပေးမယ်ဘယ်သူလာပြောသူမနာကိုလာပြောတာလားအန်တဝန်တော်ထဲမှာသွားပြောနေတာလားအေး သူမနာကအပြောသမီးတွေကိုပြောနေတာလားယဟန္တာမကြီးကိုပြောနေတာလားသူမနာလာပြောရင်အကုန်လုံးခြေထောက်ဖက်ပြီးတော့ပါသွားမယ်လို့ထင်တာပဲသတိထားမာနတ်တွေနော်နေရာတကာမှာလဲနေတယ်
human resources lu aye mi lu ngai ri ji be nga tha dai bi ga thwet twa de so de ga dai bi ma lu in a ri blau yoe twa de sin sa ji da chong chong nin na mu de a ra ri ba yang twa ja de le de cha dai bi de le nga tha lau so su su paung hla a lu se tha lau ba ma bi ga thwet twa de so de ko ga a ri lu de ye swan a ri dai bi ga chong chong mu twa bu la बाजार सोशल द लेंस होता सांसे हमें शीरा दिखा, ना? ऐना बदुरे भारी भी बियो बियो सिवाये फोन बियो डोडे आओ लोग मबी नहीं दिद मिया कला पालो लूमियो ये सोशल मु बादा ये सोशल मु सिवाये सोशल मु निन्यो ये सोशल मु सोशल मु मियो सोंडो बे सोशल ये नेहो मावे सोरा तुम ना का दिगने मचा नेगाये लाहौर और เดี๋ยวอะไรบาดว่าอะไรไม่ได้เลยโอ้ล่ะสงสารมูบ่มีอะไรสอนเนาะสงสารกงจ่าเลยเอ้อมาเนี่ยจีก็บาเนี่ยพยายามจะเลยตรีพิมพ์ไปเหรอซีซิงเนี่ยพยายามเนี่ยมั้งล่ะเอ้ลุงมีจะบาดจ่าดีกันเลยไปพูดอยู่เย่บูดาบาดามีดมีเงินดีกูฮัลล่ะไปสั่งเวจีเนี่ยพยายามเย่ป้ามาตัวบุลูอามาขันบูดรอเคลิมิตเนี่ย เอลบาดาลบิวบาดาธนาทะสงชุนเนนามูริเตมิบามยายิผิดผู้บิยานองผิดมาละใต้ซุ้ยเนยะไกมานาจีจองเปลี่ยนก้าวไลมานากะบาเปาะเลยนับบิงาดะตะทะทะงาปุเปิเมไปไล่มะเลกัฏฐะนุดองเอยออุปิสิริกามะเอวังวิหาติ เอโยอาเชมะอุปัสสาลาตนเตติกัตตะเปนะปิมาอุปิสิตุกามะปิจิงหาโลชิระด้วยจังเอวหิโตวิหริเอวหิโตวิหาติเนปิตะนีโลปาปิมายุมมะสะตะมารมานะติอุปัสสาลาเถระเบกุเนอุปัสสาลาเถระเบกุเนโกอัปปุสิเมเรอุปัสสาลาเถริโกเมเร อุปัสสาลาเถรีก็อีกแก่ตัวเมเลยาอุชาเลดอตรีสุขะระตารุขออุเมมุล่ะบะซะปอกจีดิติเดนะตรีฉะไรตารุขอเมลูดิอะไลนเทนลีดิติติลุดาอะเจนตรปานะมานะกะยานะมาจีก็นอกเสร็จไปนี่ดาก็ตารุวันขอกองดะล่ะ ชื่อหลุจาเสียเมบอกก็ออไรหุฏฐะบ่ฮู้เอ้เสียเมบอกก็ออไรเกยะก็เล็กกว่าดีนี่ล่ะพี่รอดุขะพี่รอว่าซาสยาไปชื่อฮู้เด้ฮล่ะเอ้หลุเป็ดเด้โคติมามานะจีก็ยะหันนะมาจีก็พยายามชาลีดอตรีโดดิพ่อนี่เลาะเกยะก็ตารุขอบ่ซาจีเปียนี่ล่ะเอ้นี่บ่ซาปอกเป็ดตามานะอาภีราค้องดล่ะ มาแล้วเนี่ยอภิเกผู้บ้างเลยญาณบีเลยเอ้ออุปัสสาลาธีรีก็ตมะปะวินซานี่ล่ะเปาะบาวินซานิบ่าเยญิ้งแช่เนี่ยอยะตาโกขันซานี่ล่ะมะล่ะนิพพานเยตีญิ้งเนี่ยอยะตาโกขันซานี่ล่ะเอ้อล่ะจ้ะนิพพานเนี่ยมาย่องดีเดอรัตตะโพสิทธิ์ ရတ္တဘောစိတ်နဲ့တွဲလျက်ပါလာတဲ့ဝေဒနာဝေဒနာကနိဗ္ဗူတိအယတာကိုခံစားတယ်စာသုံးလေးပြောပါရစေရတ္တဘောစိတ်နဲ့တွဲပါလာသောဝေဒနာကဘာခံစားနိဗ္ဗူတိအယတာကဲဒါငြိမ်းချမ်းတဲ့အယတာပေါ့နော်ဘယ်တော့ခံစားမလဲဒုတိုင်းပြီဘယ်သူမှမပြေတော့ဘူးပြီ နေဘူးရရတာကိုဥပ္ပဆာလာထေရီခံစားတယ်လို့ဘယ်တော့ခံစားမသိပါဘူးခင်ဗျာဒါပဲကောင်းပါအဲ့ဒါနေဘူးရရတာခံစားနေတဲ့ယန္တာမကြီးကိုမန္နကြီးကနယွဲ့နာကအတအားကိုဩလာအရတ္တဘောစိတ်နဲ့တွဲနေတဲ့သမာဓိကိုမန္နရဲ့အတန်ကမဖြစ်စည်းနိုင်မန္နရဲ့အတန်အော်ဂျင်နဲ့အော်စေကြဝလာ
ได้ตะตองก็จ้าเจินเลยจ้าไม่จ้าเจินเลยนี่อุปัสสาลาธีรีเยตมารีก็တော့ပြက်သလားဟဲ့မကြဘူးဥပ္ပဇာလာธีรีဆိုရရင်အောင်မနေ့ရှင်းနိုင်ကနေညရှင်းနိုင်ဤဒီပေါ့သုံးမောင်းရင်လဲမနေ့ကိုးနိုင်ဤကနေညကိုးနိုင်ဤဒီပေါ့ဆက်နှစ်နိုင်လောက်ထိုင်မယ်ပြော မနေ့ကနေ့ညဒီဒလောက်နိုင်စဉ်12နာရီနော်အောင်းစရာကောင်းတယ်ဘာနဲ့ထိုင်အရတ်ဘောစိတ်ကိုနိဗ္ဗာန်နဲ့ပို့ထားပြီးတော့နိဗ္ဗာန်ရဲ့ငြိမ်းချမ်းသောအယတာခံစားပြီးတော့ထိုင်နေတာမဟုတ်လားနိုင်ပေါင်း12နာရီရှိပြီအဲ့ဒါတင်မလင်ငွေတခွေတည်းပဲတဲ့12နာရီလုံးလုံးထိုင်တာတင်မလင်ငွေ เอกาปาลิงกินะติมลิงกุยตะคุยเรเนวิโมทิทุกขปริทังเวริวิโมทิทุกขก็กันซ่าတော့หมดเลยอ่ะนิเทนเนาะไถนามูทิอ้อติปิตตามูเรตัมลิงกุยตะคุยเรเนวิโมทิทุกขก็กันซ่าด้วยไถนามูเรมานะน้อเสร็จลงไม่อยากอะแล้วเบยเฉยๆมามานะอตันโกจ้าทวาดะเลยโหลสรอกตัมมัดดิอเฉย 12နှစ်ပြည့်သွားတယ်။29နှစ်ဆိုရင်ပြည့်တယ်ပို့ထားလိုက်။ညာကိုယ်တိုင်လောက်တော့12နှစ်ပြည့်ပြီ။ဇေရုံအကြောင်းကြီးလည်းလူကြီးတိတ်ပြီ။အဲ့ဒီအချိန်မှာရတ္တဘောစိတ်ကိုရပ်ဆိုင်းလိုက်တာ။ဘာဇေရုံပြန်တော့မယ်လို့ဆုံးဖြတ်ချက်ချပြီးရတ္တဘောစိတ်ကိုရက်လိုက်တဲ့အချိန်မှာမြင်သိစိတ်ကြသိစိတ်တွေအကုန်လုံးပြန်ပေါ်လာတယ်။နော်။ ရိုးရိုးဖြစ်နေကြစိတ်တွေပြန်ပေါ်လာတဲ့အချိန်မှာမှမနိုင်ရဲ့အတန်ကိုကြားသွားတာ